အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်မင်းမင်းနဲ့ဖေဖေခီးမသားမီတမင်းလေးတွေအကြအဟင်းမဆောင်ချက်ကျွေးပြတဲ့တလားလောက်ခွဲရမယ်ဆိုတော့မင်းမသားခင်မင်းစိတ်ကြချက်ကျွေးပါဆိုတော့တမင်းကြီးအတွက်အမေသားစီပြန်အားလုံးရဲ့ဟိရေတောင်းနဲ့အငယ်လေးကတူနာခင်ရဲ့ပဲစင်စီကိုကျော်ဘောမှာသားသမီးတွေတာဝန်ကိုကြရနေရထမ်းရင်အခုလည်းတိုင်းမီအတွက်လိုအပ်တဲ့တာဝန်လေးတွေနိုင်တဲ့ဘက်ကချက်မှုမင်းမင်းနဲ့ဖေဖေအော်စတြေးလျတော့မလည်းပြန်ထွက်လာပါတော့မယ်ဆိုပြီးပုံလေးနဲ့တူတူချက်ချင်းကရေးသားဝင်မြထားပါရဲ့ရှင်။နားဆင်ပေးခဲ့ကြတဲ့များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပြီးပြီးတော့တင်ပြမြတ်တရားဘယ်နာကတို့ဒီခေါင်းလေးကိုနှိပ်ခဲ့ပေးကြပါအောင်ရှင်။ဒါဆိုရင်နောက်တဲ့ video တွေမှာပြန်တွေ့ကြမယ်နော်။